စာချင်းခံလေ့လာသူများအတွက်ထိုင်ပြည်လေဆက်လေးလုံးကိုအရင်လေ့လာရမှာဖြစ်ပါတယ်။ထိုင်ပြည်လေဆက်လေးလုံးထိုင်မှာအသက်အုပ်စု၃မျိုးရှိပါတယ်။အဲ့ဒီ၃မျိုးကတော့အလန်တန်အုပ်စုထိုင်လို့အကဆောင်ကလန်လို့ခေါ်ပါတယ်။နောက်တစ်ခုကအမြင့်တန်အုပ်စုနော်ထိုင်လို့အကဆောင်ဆိုလို့ခေါ်ပါတယ်။နောက်တစ်ခုကအနည်းတန်အုပ်စုလို့ခေါ်ပါတယ်။ထိုင်လို့အကဆောင်တပ်အလန်တန်အုပ်စုမှာ B အခရာကိုလို့ရှိပါတယ်။ဘာတွေပါဝေးတယ်လဲဆိုရင်ကောကိုင်ဂျောဂျန်ဒေါ်ချဒါတောပตักဒေါ်เด็กတောเต่าบอใบไม้ปอปลาออ่างကျွန်တော်တို့စာလုံးပေါင်းတဲ့အခါမှာကောကိုင်ကိုအပြေဝလုံးမဖတ်တော့ဘဲနဲ့ကောလို့ပဲအတုတ်ကောင်းအနေနဲ့ဖတ်မှာဖြစ်ပါတယ်ကောကိုင်ဆိုရင်ကောကြောจานဆိုရင်ကြောဒေါ်ချဒါဆိုရင်ဒေါ်တောပตักဆိုရင်ဒေါ်เด็กဆိုရင်ဒေါ်တောင်เต่าဆိုရင်တောพอมบาไม้ဆိုရင်บอปอปลาဆိုရင်ปออ่างဆိုရင်อကျွန်တော်တို့အတူကောင်းအနေနဲ့လက်ဖတ်ကြည့်ပါကောကြောဒေါ်တောဒေါ်တောဘောပေါ်နောက်တစ်ခုသွားမယ်အမြင့်တန်အုပ်စုမှာ7လုံးရှိပါတယ်ဒါပေမဲ့ခေါ်ขวดဆိုတဲ့စကားလုံးကိုစာလုံးပေါင်းတဲ့အခါမှာမတော်တဲ့အတွက်ကြောင့်10လုံးပဲရှိပါတယ်ပါရပါဝေးတယ်လဲဆိုရင်ခေါ်ไข่ชอชิงถอฐานถอนถุงผอพึ่งฝอฝาสอสลาสอฤาษีสอเสือหอหิบကျွန်တော်တို့စာလုံးပေါင်းတဲ့အခါမှာခေါ်ไข่ကိုအပြည့်အဝမဖတ်တော့ဘဲနဲ့ခေါ်လို့အတုကောအနေနဲ့ဖတ်မှာဖြစ်ပါတယ်ခေါ်ไข่ဆိုရင်ခေါ်ช้อนชิงဆိုရင်ช้อนถอนฐานဆိုရင်ถอนถุกဆိုရင်ถอผอพึ่งဆိုရင်ผอฝอฝาဆိုရင်ฝอสอสลาဆိုရင်สอฤาษีဆိုရင်สอเสือဆိုရင်สอหอหีบဆိုရင်หอနောက်တစ်ခုအနိဒအုပ်စုပေါ့နော်အနိဒအုပ်စုမှာ24လုံးရှိပါတယ်ဒါပေမဲ့ဇာလုံးပေါင်းတဲ့အခါမှာဒီခေါ်ခွန်ဆိုတဲ့စကားလုံးကိုမတော်တဲ့အတွက်ကြောင့်23လုံးပဲရှိပါတယ်ပါဝေးတယ်လဲဆိုတော့ခေါ်ခွိုင်ခေါ်ရခါงองูชอช้างซอโซ่ชอเชอยอหญิงทอนามุโททอผู้เฒ่านอเนทอทหารทอธงนอหนูพอพานฟอฟ้าพอสะพาวมอม้ายอยักษ์รอเรือลอลิงวอแหวนลอจุฬาฮอนอฮุกကျွန်တော်တို့စာလုံးပေါင်းတဲ့အခါမှာခေါ်ခွိုင်ကိုအတုတ်ကောင်းအနေနဲ့ခေါ်လို့ပဲခေါ်ပါတယ်ခေါ်ရခါဆိုရင်ခေါ်งองูဆိုရင်งอชอช้างဆိုရင်ชอซอโซ่ဆိုရင်ซอชอเชอဆိုရင်ชอยอหญิงဆိုရင်ยอ
ထောနမှုထိုးဆိုရင်ထောဖူးထောဆိုရင်ထောနော်နေဆိုရင်နော်ထောထားဟန်ဆိုရင်ထောထုံဆိုရင်ထောနော်နေဆိုရင်နော်ဖောဖန်ဆိုရင်ဖောဖာဆိုရင်ဖောสับเผาဆိုရင်มอมาร์กဆိုရင်มอยอยักษ์ဆိုရင်ยอรอเรือဆိုရင်รอลอลิงဆိုရင်ลอวอแหวนဆိုရင်วอลอจุฬาဆိုရင်ลอฮอนฮุกဆိုရင်ฮอကျွန်တော်တို့အတုတ်ကောင်းအနေနဲ့လက်ဖားကြည့်ပါခေါငေါချောစောချောယောထောနော်ထောနော်ဖောမောယောရောလောဝလောဟောအလုံးနားလည်မယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့မဆိုရင်လက်ရှက် comment များဖြင့်အားပေးကြပါလို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ขอบคุณครับสวัสดีครับ